ာရခပြည်သူပြည်သားတို့အားလုံးကားရောပါရခိုင်တာကရိုက်1360ခရာကုန်၌ကစွန်လာပြည်ကျော်စင်နရာခရိုင်နဲ့2024ခု၌ဂျုံလာ3လတလလာနဲ့အာဂရပရင်ဆက်မီဒီယာ၏ညစဘာသောရိုင်းထားတဲ့သတင်းတွေကိုစားတောင်ထောင်းတောင်းစားပြလာပြဖိုက်ပါရင်အင်းညစဘာသတင်းအစီအစဉ်ကိုတော့ခါကျွန်တော်တညာုံနဲ့အတူအကျန်စံသိနေရောကပရပပီလာပစောဖိုက်ပါရင်ဟုတ်ပါရဲ့မဆိုင်သိနေအင်းညစဘာမှာနောက်ထပ်ကြတာဖို့ပရတော်သတင်းတွေကတော့ခါမောင်တော်ရီဇာကဘကအုပ်စုအတော်ဆိုင်ကောက်စီနဲ့ဆိုင်ကောက်စီလာကင်တော့မူစနော်ဒီအာစာအကရန်ဖာအဖွေတီပူပမနာပရီသူနေင်ကပြစီတီခို့ယူလို့ရရဲရော်ဒွန်ပရီသူတီလာလာနေတဲ့လမ်းဒီမှာမိုင်းလိုက်ထောင်နေဆိုရတဲ့နော်စိုက်တင်မရို့ဖြိုက်ဖူရော်ကအရတပရီသူ50ကျော်ကိုဆိုင်ကောက်စီကသက်ဖရန်ခရော့ပွန်ပရော့နက်ဆာရှုံချကောင် AHRDBA ထုတ်ပြန်ဆိုရတဲ့နော်မှာစိုက်တင်ဖြိုက်ဖူရော်ပရိုက်စီမှာအပရိုင်မဲအရတပရီသူတို့ကိုဆိုင်ရဇဝဲမှုကျူလန်ဖို့ညွန်ခရော့အမီပီစီခိုင်းလူတီနဲ့ညကရရှာကိုတသွေမတိန်လိုက်နာမနာအကောင့်တေဖော်ဆာရော့ကက်တဲ့ဆိုင်းကောက်စီတဲမာတန်တီပေါဝံပဲသက်ခါရီလူတီအားလုံးကိုပရော့နက်ဆာလာဇာရှင်တူပရန်လာဖို့လို့ရခိုင်မြို့သားအဖွဲ့ချုပ်ထုတ်ပြန်ဆိုတဲ့သတင်းတော်ဖိုက်ပါရင်မဆန်တင်နုံဘောက်ကိုရာဟုနေရယ်ပရိဘာသတင်းတွေကိုလည်းတစ်ခါလောက်ပရပရပြပါဗလုံးဟုတ်ပါရဲ့ကိုတင်ညာဦးအကြောင်းမတော်ရာဟိုင်းနေရယ်ပရိဘာသတင်းကတော့ကမောင်ကောင်မကာကိုရီအဖွဲ့ဝန်တရားကြီးမင်္ဂလာပွဲကိုဆိုင်းကောက်စီတဲပုန်ကေတိုက်ခိုက်လို့တဒုဒါအပါဝန်လူပေါင်း20ကျော်တိဆုံပြီးအမြောက်အပရထိခိုက်တံအတိုင်းခါပါရယ်မြန်မာပြည်ကနာမည်ကြီးရွှေစိုက်ပိုင်ဆိုင်တိကိုစိုက်ကောက်စီဖွန်ဝရံထောက်ဆွေတတာနဲ့ထိုင်းနိုင်ငံကထွဲပြီးလဲမောင်းနေရဲ့အလိုအဟင်းဆုံးဝရံပြီးကိုအာဒိုနီရှားမှဖောင်မင်းဆွေတတာနဲ့ဖိုက်ပါရယ်ကိုတညာဦးအကိုပန်တော်ရဟင်းနဲ့တတာနီကိုလည်းအယောင်ဆုံးတစ်ခေါက်ပရပရပြပလောင်ဟုတ်ပါရောမဆင်တဲ့နော်ကျွန်တော်ဘက်ကရာဟုနေတဲ့တရောင်းကြီးထက်ကရန်ဆုံတပေါအနေနဲ့မောင်တော့ရီဇော့ကဘကောက်အုပ်စုအတွန်းဆိုင်းကောက်စီနဲ့ဆိုင်းကောက်စီလာကြတော့မုန်စနာတိအာစာအကရန်ဖာအဖွေတီပူပမနာပရီသူတိနေရင်ကပြစီတီခို့ယူလူရရဲရော့ဒွန်ပရီသူတိလာလာနေတဲ့လမ်းဒီမှာမိုင်းလိုက်ထောင်နေဆိုတဲ့တရောင်းကိုရန်ဆုံပရပရပြပါမယ်ဆိုင်းကောက်စီနဲ့ဆိုင်းကောက်စီလာကြတော့မုန်စနာတိနဲ့အာစာအကရန်ဖာအဖွေဝန်တီဇော်မောင်တော့မလို့ရီဇော့ကဘကောက်အုပ်စုအတွန်းပရီသူနေရင်ကပြစီခို့ယူလူရနေပြီခင်ပရီသူတွေလာလာနေရယ်လမ်းဒီမှာမိုက်လိုက်ထောင်နေရလို့တည်ရပါရယ်ဒီနေ့ကျွန်သုံရနေညင်းအာရုံအရှင်ကစိုင်းကောင်စီအာစာအကရန်ဖာတဲဖုံအောင်ပူပေါင်းအောင်ရှာရလို့ဆိုသနက်ကင်ဆောင်မနာအစုံနဲ့ရီဇာရဟင်းစိန်သွန်းလုံးရီဆိုင်ပရှင်အန်ဝါလစ်စနာအင်တို့ဝန်ရောက်စင်းတော်မနာရီငွေနဲ့အခရာအဖို့တန်ပစ်စတီကိုလူရနိုင်ခါကတော့တည်ရပါရယ်ရောင်းနောက်ရော်ဒီကဝမ်ဝမ်လိုက်သက်ခါလို့အစိုးပါတဲဖုံအောင်ဒီထော်ပြရာကသနက်တလားနဲ့လာပိုက်မှုတလုံးကြားကြံခါပြခင်ရဟန်းကိုရီဇော့တန်ဟာထိုက်ကွန်ဆောင်ခန့်မှာအခရီပုနေရဲနာခါခါတိုက်လာအောက်ခံစိုက်ကော့စီတဲဖွန်ဒီကယူဆောင်လာခရီလို့ရော်သတ်ဒီကဆိုပါရင်ရဟန်းဘရောဂျွန်နာရာနိနိခေါနနာရီလောက်ကမော်တော်မရိုမရုသုံကိနာခါခါငါမှာအခရီပုနေရဲစိုက်ကော့စီတဲဖွန်ဒီနဲ့သူတို့လာကင်တော့လာနာကင်မုန်စလွန်အာခနိုင်စင်လောက်ဆိုတေဘာကနစီနဲ့ရီဇော့ကဘကောက်အုပ်စုတို့ရောက်လာပြီးခင်အုပ်စုတော်ဟင်းကန်ဘေးရော်နဲ့ကောင်ညာရောမရောဖာရှောင်းကဲမတချောင်းပရီသူရီလာလာနေတဲ့နေရာဒီမှာမိုင်းလိုက်ထောင်နေရလို့မြောင်းမတေတခန်ဒီပရဂရရှာရာတီရာပါရင်ရခိုင်မမရိုတီတက်စခန်ဒီတန်ရောတဲမဌာနရှုပ်တိကိုတခုပြိကတခုလာလွန်ဆုံးရှုံးနေရတွင်စိုက်ရှုံးစိုက်ကောစီစောအာရခတဲတော်ဤထိုးစိုက်ဆောင်တိုက်ခမ်းမုံကိုရွန်ဆိုင်မခုခံဝဲရခါလူမဆန်ရအောက်တန်းကျနေလန်ဒီနဲ့ပရီသူရီနေထိုင်ရရော်တီကိုလှင်ရင်တင်းနဲ့ဘုံဂရရှာခရွန်လာနာဂရီပိုက်ခဲခရွန်လူလာလူလာလန်ဒီမှာမိုက်ထောင်ခရွန်တီကိုစင်စားမပြတ်ပြုလို့လို့ဟင်းနေပါရယ်အခုတခါမှာတော့စိုက်တင်မရို့ဖြိုက်ဖူရော်ကအရတပရီသူ50ကျော်ကိုစိုင်းကောက်စီကသက်ဖရန်ခရော့ပွန်ပရော့နက်ဆာရှုံချကောင် AHRDBA ထုတ်ပြန်ဆိုတဲ့တော့မှာမေလ20ကိုရနေ့ကနေ30ရာနေ့အတွန်းစိုက်တင်မရို့နဲ့ဖြိုက်ဖူရော်ကအရတပရီသူ50ကျော်ကိုစိုင်းကောက်စီနဲ့သူရီလောက်ခံပူပေါတဲဖွေရော်ကလူမဆန်းဆောင်ရာရာဆဆအစူလိုက်အပွန်လိုက်သက်ဖရန်ခရော့ပွန်ပရော့နက်ဆာကံကောရှုံချကောင်ရခိုင်လူအခွန်ရီကာကွယ်မှောက်တော်သူများဖွဲ့ AHRDAP ကဒီနေ့ကျုံသုံးလနေ့မှာထောက်ပြလိုက်ပါရင်ထောက်ပြရှာမှာရခိုင်ပြည်တွင်းအာရခတက်တော်နဲ့မြန်မာစိုက်ကောက်ဇီရိုရဲ့2023ခုနှစ်နိုဝင်ဘာလ13ရက်နေ့ကစတာတံပရီတိုက်ပွဲဖိုက်ပွားဟင်ခါရာရှောင်းပြည်နယ်ပလာဝမြို့နယ်အပောင်းဝမြို့နယ်စင်မြို့နယ်ကိုစိုင်းပိုင်ရာထပ်ပြီးဖိုက်ပါရင်မြန်မာဖာဆယ်စိုက်ကောက်ဇီရိုရဲ့လာချန်မြို့တီနဲ့စခန့်တိကိုမကြားဆုံးစီဖို့ခုခံစိုက်ဒီပရန်ဆန်နေပြီခင်တဖာကအပရိုင်မရက်သားပေသူတစ်ကိုရောမိတ်တိုက်လှင်ရင်ဘွန်ကရတာဝိပိုက်လာနာတီနဲ့ပိုက်ခဲခရောင်းတိပူလုံးနေတဲ့ဖရန့်နေတီပြစီပိကေရက်သားပေသူတိစီဂရီလို့ဟင်းနေကြရလို့ဆိုပါရင်ရောင်းတို့2024ခုနှစ်မေ29ရက်နေ့မှာ
ဖာဆန်ဆိုင်ကောင်စီဒါဂါစာတဲဖွေတီတဲမာတိုက်သူများတိုက်ကတဲဖွန်အတီရခိုင်ပြည်လက်မနရီပါတီ ALV တဲဖွန်အတချုံနဲ့ဆိုင်ကောင်စီအကန်ဖာသွန်တဲ့ဆောင်မွန်စလွန်တဲဖွန်အတီအစားဟင်းရယ်အော်တရာခနိုင်စကျော်ပောင်ဝါရယ်ဆိုင်ကောင်တကောက်ရယ်စိုက်တယ်မလို့နဲ့ပြိုက်ဖူရောကိုဝိုင်ရန်ပိတ်ဆို့ဖက်တော်ပြီးခင်ရောင်းရဟင်းအရှေလူကြီးလုံငယ်အမျိုးသားအမျိုးသမီးတရားမကျန်တရာလုံးဟင်းရာသူရာသားတိကိုဖန်စီပြီးခင်အပရိုင်မရသားပြည်သူ90ကျော်တို့ကိုသက်ဖက်ခရောင်းအလောက်ဖြောက်ခရောင်းအမျိုးသမီးတချို့ကိုမဒင်းချောင်းခရောင်းစားရယ်လူအခွန်ရီရှိုးဖောက်ခရောင်းစစ်ခေါရှာမှာပေါင်ဝါရယ်ရာဇဝဲမွန်းတီကိုကျူးလန်ပြီးခင်လူအခွန်ရီရှိုးဖောက်ခရောင်းစားရယ်စားရဇဝဲမွန်းကျူးလန်ခရောင်းစားရယ်လော်ရက်တီကိုလောက်ဆောင်နေခဲ့ပါရင်ယန်ဖရိုက်ပါရင်မရမဖာဆန်ဆိုင်ကောင်စီလူအခွန်ရီရှိုးဖောက်ခရောင်းစားရဇဝဲမွန်းကျူးလန်ခရောင်းလူမျိုးတွန်းသဲဖရန်ခရောင်းအပေါ်ရခိုင်လူအခွန်ရီကာကွယ်မှောက်တပ်သူများအဖွဲ့ AHRDVA အနေနဲ့ပရော့ဒတ်ဇော်ရှုံရှားလိုက်ပါကောင်ဖော်ပြထားပါရင်ယောဘရော2024ခုနှစ်ဂျုံလာတရနီမှာအာရာခတဲ့တော်ထိန်ချောင်းထရယ်ပုံနေချင်တဲ့ပေါက်တော့မုန်နေကိုမော်တာကိုနာရီကစာပြီးခဲ့စင်နာရီကျော်အထိဝိုက်တန်လင်ရင်နဲ့လီဂရောင်းတိုက်ခိုင်မုန်ဂရောင်းအရက်သပြည်သူလျှောက်တည်ဆုံးပြီးခဲ့ဆင်ရောက်တဲ့အထဒန်ရာဟင်ခါကောလဲ AHRDVA ထုတ်ပြန်ရှာမှာဖော်ပြထားပါရယ်ဆလာရီကစိုက်တဲ့ဘိုက်ဖရော pricing မှာအပရိုင်မရသပြည်သူတို့ကိုစိုင်းရဇဝဲမှုကျူးလန်ဖို့ညံကရအမေပီစီခိုင်လူတွေနဲ့ညံကောင်ရှာကိုတသိမသိလိုက်နာမနာအကောက်တေဖို့ဆော်ရပိကက်တဲ့ဆိုင်းကောင်စီတန်တော်တန်မာတီပေါဝံပဲသက်ခရလူတီအားလုံးကိုပရော့ဒဆာလာဆော့ရှိတုံးပြန်လာဖို့လို့ရခိုင်မြို့သားဖွေးချောက်ထုတ်ပြန်လိုက်တဲ့သတင်းပါဆိုင်းတမျိုးဘရိုက်ဘရော pricing မှာအပရိုင်မရသားပြည်သူတို့ကိုဆိုင်းရဇဝဲမှုကျူးလွန်ဖို့ညံကောင်အမေပီစီခိုင်လူတွေနဲ့ညံကောင်ရှာကိုတသိမသိလိုက်နာမနာအကောက်တေဖို့ဆော်ရခဲ့တဲ့ဆိုင်းကောင်စီတန်မာတန်တော်တီပေါဝံပဲသက်ခရလူတီအားလုံးကိုပရော့ဒဆာလာဆော့ရှိတုံးပြန်လာဖို့လို့ရခိုင်မြို့သားအဖွဲ့ချုပ် ULAA ကဂျုံနရာနေမှာတတိပီထောက်ပြန်လိုက်ပါရင်ထောက်ပြန်ရှာမှာအာရာခဒေသအတွင်းဖာဆာဆိုင်ကောင်စီနဲ့အာရာခတက်တော်တို့ဒီနေ့အရှင်တီတိုက်ပွဲတီပရော့နဆာဆာလာဖရိုက်ပေါ်လိုဟင်းနစ်စေဖရိုက်ပါရင်အာရာခဒေသအတွင်းကမရိုကတီကိုဒမရိုဘိကေဒမရိုသင့်ယုံပြီးခင်ယံမရိုတီမှာဆိုင်ကောင်စီကောင်းဆောင်အောင်တိုက်ခိုက်လို့ဟင်းရယ်အာရာခတက်တော်သောမူဒီရမရိုဟင်းဆိုင်ကောင်စီဒက်စကန်တီအလုံးကိုတခုမကြံသင်ပိုင်ပြီးနောက်မှာလာချန်မရိုတီဖရိုက်တဲ့အန်ဆိုင်တွေမော်တော်ကြောက်ထူတော်ကောက်တန်တွေခွာနဲ့မဲအောင်မလို့တီကစိုင်းကောင်စီလာချန်စကန်အလုံးကိုတခုမကြံဆာလာထိုးဆက်ဆောင်တိုက်ခိုက်လာဖို့စီစဲဆော်ရော်လိုဟင်းရီလိုဖော်ပြထားပါရယ်စိုင်းရှင်ဖာဆိုင်စိုင်းကောင်စီဆောင်သူတို့လာချန်စကန်တီမဆုံရှုံစီရဲအတော့ခုခန့်စိုင်းတီပရွန်ဆန်နေရပိုင်တယ်ဘန်ထိုးစိုင်းတီအတော့လဲကရိုဇာဆော်ရော်နေစောကိုထောင်ရဆောင်တင်းမနေရကောင်ဒရိုင်းအားတင်းမှာစိုင်းဝဲနဲ့မသားဆယ်ရဆင်းရုံရဲရော်မရိုတီနဲ့ပရီဇူလူတို့အစားရင်ရရသပိုင်မန့်တီကိုအဓိကဥတည်တိုက်ခိုက်နေစွာမိန်တိုင်းဖြားစီစော်ရောဘရွန်အရသပရီဇူလူထုတို့ကိုရရရှာဟင်းဟင်းဥတည်တိုက်ခိုက်ခွန်ရုပ်ကိုအဓိကထားဒေါရှောက်ပရူလိုလိုဟင်ဂရောင်းထောက်ပြန်ချက်မှာဆိုပါရင်2024ခုနှစ်မေလ20ရက်နေ့ကစိုင်းကောင်စီစိုက်ထွေခရီးဆိုင်ဒါကာစာကတဲဖွန်အန်ဒီပခုတ်ကိုခရီးဆိုင်တဲမာတရာတိုက်ကတဲဖွန်အန်ဒီအမြော့ဘရဒါတဲရောင်းတရှုကထုံနှောင်းအောင်အန်ဒီရခိုင်ပြည်လက်မနရီပါတီ ALP တဲဖွန်အန်တရှုနဲ့ဆိုင်ကောင်စီအကရမသွန်တဲ့ဆောင်မွန်စလွန်တဲဖွန်အတီအစာဟင်းရယ်အောင်းအောင်တရာခနိုင်စင်ကျော်ပောင်းဝါရယ်ဆိုင်ကောတကောဆောအာရာခပရယ်စိုက်တင်မလို့ဗျိုက်ဖရူရောကိုဝိုင်ရန်ပိတ်ဆို့ဖရက်တောက်ပရီကင်ယောရောအတော်ဟင်အရှိလူကြီးလူငယ်လူရယ်အမျိုးသားအမျိုးသမီးတယောက်မကျန်ဒရာလုံးဟင်းရယ်ရာသူရသောအလုံးကိုဖန်စီခါပါရယ်ယောနောက်လာဘရန်ကရိုတောက်ရှင်တော်မနာနဘူးလှန်ထောက်ခရောင်းအစာရိဇာမပိပဲထောက်ခရောင်းနှိစာညိပန်ခရောင်းလာနာအောက်ကွန်းနဲ့ဆဲဖက်ခရောင်းတို့ကိုတခုပြိကေတခုရာဇဆော့ပလူလောက်ခရလို့လေထောက်ပြန်ရှာမှာဖော်ပြပါဟင်ပါရင်ယောင်ဘရဖန်စစ်ထားတဲ့လူတီထဲကအပရိုင်မရသားပြည်သူ90ကျော်တို့ကိုဇက်ဖက်စော်အလောက်ဖြောက်ဖက်စော်အမျိုးသမီးတချို့ကိုမတင်ကြစော်ထောင်ရှင်ပြည်သူတို့ကိုတစားခံတီအပရိုင်ဆာလာဖန်စစ်ထားစော်တန်ပေါ်ဟင်းရဟရင်ွေဖုံးဆိုင်ကေတီကိုအတောင်အမလူကျူစော်နေတချို့ကိုမိန်တိုင်ဖြားစီစော်အပောင်းဝဖာဆိုင်ဆံပြိကေရာဆာယုံမာရအပရုမုံမျိုးတီကိုတခုပြိကေတခုပလူလောက်ခပါနာဆိုင်ရာဇဝဲမွန်အဂရိဇာတခုကိုထဲလိုကျူလန်ခါကောင်ဒီကူအဖရိုက်ပြလဲအာရာခပြည်သူလူထုတရန်လုံးတော့သမိုင်းမှာဇာခါလေးတောင်မင်းပြောင်းလုံးရနိုင်ဖို့မဟုတ်တယ်ဖာဆိုင်ဆိုင်ကောင်စီရာဆာယုံမာရဲလော်ရက်တခုအဖရိုက်ကျန်နေဝတ်စွာအသေးချာပွန်ဖရိုက်ကောင် ULA ကဆိုပါရင်အာရာခဒေသတကြောပြန်တိုက်ပွဲတိအစားကလဲဖာဆိုင်ဆိုင်ကောင်စီဆိုပေါတောင်လို့အတော့မှာအလောက်တို့ဆိုင်ရာဇဝဲမွန်မြို့ကိုပြူလောက်ခါရတော့အာရာခတက်တော်ကအဆိုပါကျူလန်ခါရဆိုင်ကောင်စီတရန်တဲဖုန်အတိကိုပရော့ဒဆာတုံးပြန်လာစားရှိထာခပရီဖရိုက်ကောင်ဆိုင်းကောင်စီအနေနဲ့ရော့ပိုင်ဆိုင်ရဇဝန်မုံလူသားမျိုးနယ်ပေါ်ပရိုင်မိုကျူလန်ခရောင်းရုပ်ကိုပရော့ဒဆာရှုံချပြီးခင်
young Laura Digo, Shashan Retanga, Reponent, Nauta Aladu, a primal privacy war, Prondas of the DP Lagrao, Agule Jaguar, Pricima, a primary at the Pridrugo, Sarah's Wemo Chulan, Yagra Amibi, Sikailudina, Yagra Shago, Lina, a cote for Sorogade, Sangozi, Tema Tanodina, Pound Pedakari Ludi Alongo, Prondas of Lazashi, Tumran Lava Privagra, Rakan Muda Pujan, Junanarani Toman Shama, the DP Popra Tabari. Gorinao, a jamadora hini, a bebatarani teka, a young son of a go pro bravo soge. Mangama, Gagore, a puandi, I'll eat mangala bugo. Psychosi de bunkate taikalo. The doda ba one lubon a sejo di sombri, a mia brought tikai down rala barri. Sagai mangam rone, madojirama. Didn't John Lato any motabaga. Did that break to Gagore de puandi, I'll eat mangala with jumpani aka. Psychosi dega, li a bunkate taikalo. The Duda Aba one Lubon a Sijo di Sombana, a mia brought Tikai down Rahin Kako di Abari. Prices all, Mona Shinari one jam, Mangla with Jung Bani Yaka, Moguiga Delare, Psychosi dei, Jelly Yaga, Lucy Gani at Hito, Bongara Bontin Nalonki Shatake Castle, Pritido Suari. Young Mangla Subwima, Rune Gangri Apuwa, a mutamiti yai, Mangla Subway Prebana. Mangla Subway Terra Lare, a retabri to the Abawa, Suzuba Luna Sejo di Sola Ground. Take I down Rahi Elu, a mere brahi sagra, di Sorelu did a dola netting yellow, did a handiga broker cabare. Di Sonda Rari at him, a shedine, a mutamiti, a mere bra pawangro di abri. Liane Bunga deca be an out. Psychosi dega, lenegidine set type by canilo, a loudigo, gaibo, kekin, and gole di hiabari. Celebige, Mramma Brigad Namigi Shusai Bajantigo, Psychosi Power on Tolai Bari. Automadi, Sweetet, Wisine, Academy Robai, Mramma Brig Namigi Shusai Bajan Kanayone, Wisadon Yago, Power on Tolai Ground, Psychosi got John Lan Reni Yasa by my top rank in Yalai Bari. Academy Shuitansa Longa, Automadi, Sweetet, Wisin Robai, Shu Longa Shadine Wisadiso, Amanaga Ara with my private. She's in on the go, Ziga Zebri. See worry, Mangling Mantel, low sounding is so big as sensation at Psychosiga, Power and Talisa preparing. Gongare Rebecca, Dramoa, she a railway lounging, she long and shantine, Puisas is about nice day ago, Ponzi sizes organi. A go by Power and Talai day, she long and shane, Puisas Yago, Portal Casalo, Psychosi dega sovari. Ponzi tare, young she long and shantine, Puisa de go, a railroad pride by. Twary dishowning a shilonga shanti apawa, say agole. Do get the dumb people psychosi dega top round herself preparing? Your brown concari mela no bega salo, shoot a jet the go. Brown bar bossy jetting crossing naughty, sim round de cara. Now ground willing no dim round debana. Jang with dumpo di jason is only preparing. A rat about gadoga? Tining anga, twary lamb rounding it, a low a hinson warrant brigo. Andonisha ma ponzi sore the dumba. Tenning a ma, Lutemo, Muya see one railway mounting air, Travi lam rounding air, a low a hinson, Warambrigo, Andonisha ma, Ponzi Mika ground, Andonisha redevoga, Jonathan Wenima broke like barring, Ponzi canary Warambrima, at that don't say can I not array, show less Dodden sorry loo privy, Andonisha nanga, Bali John a pumpris come up, Ponzi ramming castle pridelo, Andonisha raswa monsera, Susan Sicily agree giga proso tabarring, do so. Tenning a hay a chintoga, seroma, siku double, can you inside? Travi lemna lossa, privige. Andonisha nanga tito, spibone. Sick and I nari ground, one of castle, pride law, Susan Sassimo de Ratia barri. Togo Ponzi ame, ashima. Andonisha nanga da, mebun dang, gay atom. Pony lone adu, Ponzi ramming castle, privige. Andonisha redevaga, togo, Susan Sassimo de Bologna bri. Macrahama tenning a door, libro pilobo pride lore, tihia barri. How about your mass and the non good hotter general? August the Ronicle, proper big about me. More and go never die pride, Pivanashi Moisas with Ramba. Turkish Suba Lakele, Pivanashi Danza. Polygulum, your one on Nebra, Jose Morango. A thigh never die pride, can we subwego? Jun running Yinga, Bullo Cagro, the Rabari. Nebra Morango eat, Lamarito Puigodor. Estan Buhi, Uliki Agaza Kongrima,
ပရိသတ်ထောက်ပေါ်များစွာနဲ့ပြုလုပ်ခါစားဖိုက်ပါနော်စာချောင်းသားတအနေနဲ့နနိုင်စာချောင်းရှုပ်ဆိုခါရီလို့ဆိုပါရင်မိစားပွင့်နဲ့ပက်တလုံနေရမော်ရန်ကပုံမှန်အဖရဆိုကေအော်ဝီတီအပရိမာဒေဘိုင်ပွေတီကြံပါလို့နေရတယောက်ကိုဂုံပြုခဲ့ပါရယ်ဒေကုတော့အသောကိုလာရင်နေကပုံရှိုက်ခရမိတ်တာဒီကိုကျွန်တော်ခန်းစားမိပါရယ်အသောကိုတိုတားလာအောင်လို့ဖုကကျွန်တော်တာဝန်ဖိုင်လာပါပြန်လို့သူကဆိုပါရယ်အသာခရော့စ်တနိုင်ရေစပီရှင်ဝန်နေရမော်ရန်ဟိုသောပေါ်တိုချက်စီအင်တာမီလန်ရီယယ်မက်ဒရနဲ့မန်ချက်စတာယူနိုက်တက်ရုပ်ပိုင်အသံဂတိမှာစူပလာဒီဆိုက်ခူပိခါကလောက်တည်ရင်ရပါရယ်ဆက်လက်ပြီးကယူရိုပရိုက်ပွဲအတွက်ကရန်ခိုင်မုံပိုင်အစားသားမဖိုက်တင်လို့ဒီချုပ်ပရိုကလိုက်ပါရယ်ဘာစီလိုနာနဲ့နေသလန်လေဝီဆာအသံကွန်လေကဆက်သမားဖရန်ကီဒီချုပ်ကဒီလာဒီကြောင့်ပါဖို့ယူရို2020ပရိုက်ပွဲအတော့တော့အနေနဲ့ကရန်ခိုင်မုံပိုင်အစားသားမဖိုက်တင်ကောင်ဂျွန်လာနရယ်နင်ကသတင်းထောက်တီကိုပရိုကခါပါရယ်ယူရိုပရိုက်ပွဲအတော့နေသနာလူစရောင်းမှရီရှေကန်ထရာရီဒီကြောင့်သောဘရီကာရီအေဘီလာကရီရမက်ဒရက်အတန်းနဲ့ကစဲခါရီပွဲမှာပရန်တန်ခရီဆိုင်တန်ရိုင်းခါရီအတော့လိုင်းတယောက်ရှောင်းလီကြောင်ရီအစီစိတ်ပုတ်လုံးနေကောတရားပါရယ်ဒေါ်ရာခင်းနေနဲ့ပတ်သက်လို့ဒီကြောင့်ကကျွန်တော်ကရန်ခိုင်မုံမဟင်သိမ့်ပါယေစုနဲ့ပရိုက်ပွဲအတော့အစသားမှဖိုက်ပါသည်အခုကရန်ခိုင်မုံဘိုင်ပရန်လီထူထော်ရီအစီစိတ်တီကိုလောင်းနေပါရယ်စာအရှိမအသအတွဲပေါဝံကစဲနိုင်ဖို့ဆိုသောစံကေရပါဖို့တင်လို့သူကပရိုဆိုခါပါရင်လာမို့ဂျွန်လာစီလီရနီမှာစာတန်ဖို့ယူရို2020လေအော်ရဘရှမ်ပီယံရှစ်ပရိုက်ပွဲကိုဂျာမနီနိုင်ငံကအင်ရှန်ပရိုက်လဲကကျွန်ပါလို့ဖို့ဖိုက်ပြီးကနေတလန်ဆောအောက်ဆိုဒီမာအော်စတရီးယားပရန်တိုက်ပိုလန်အသံရုံးနဲ့ဟိပရိတ်ကစဲရဖို့ဖိုက်ကိုလေးသိဟင်ရပါရင်နောက်ဆုံးတစ်ပုဒ်အနေနဲ့နေဗရာအီတလီနိုဖီယိုရတီနာကထောက်ခံဖို့အတိပုဆိုတဲ့တော့မှာအီတလီစီးရီးယားကလပ်ဖီယိုရတီနာအသံနေဗရာရှော့ဖိုက်သူဘက်ဆန်ဆိုအီတလီနိုဆိုအဲဒလန်နာအသံကိုအနိုင်ရိုင်းခရယ်စီးရီးယားတီဘိတ်ပွေးစဉ်ဘရီအသံကထောက်ခံလာပြဖိုက်ကောင်ဂျုံနရာနင်းကအတိပုပရဂရလိုက်ပါရယ်ဖီယိုရတီနာအသံဆို2023-2024ဘောနောရာတီဘိတ်ပွေးစဉ်မှာအဲဒလန်နာကို3-2အနိုင်ရခလို့အမေဗီဇီယာအဆောင်အဆိုင်မှာရက်တင်နိုင်ခါမနာလာဘောရာတီမှာတော့ကွန်ဖရင့်လိုက်ဝန်ရောင်းပရိုင်ခွန်ရိုင်းဖိုက်ပါရယ်ကျွန်တော်ဒီဆွန်ပရက်ရှာတော့အရှင်ယူမနာဆွန်ပရက်ခါရဆောပါကျွန်တော်အနေနဲ့ Queen Friendly Flow ကိုမဆွဲခုပြနိုင်ခါလို့စိတ်မကောင်း Prime ပါရယ်ညနာလေးအသံတော်တခုခုကြံဟင်ခါဖို့လို့ကျွန်တော်ယုံကြည်ပါရယ်လို့ Nebra Italino ကအသံကထောက်ခေါ်ကျွန်တဲ့ပဲသက်မနာ Program ခါပါရယ် Nebra Italino ဆို2020ခုနှစ်က Fiorentina အသံတော် Raul Lazzo Prime ကင်း Europa League Queen Friendly Final တို့နနိုင်စတိုင်းတာရောက်အောင်စွန့်ဆောက်ပြနိုင်ခါကလေးဒုတိယနေ့ရာဂျင်းနဲ့ခါရာဂရောင်းတည်ညှိရပါရယ်ဟုတ်ပါရင်ဒီနေ့ရတဲ့တတန်းဒီကိုတို့ကအချောင်ရုံမောင်နှမနှစ်ယောက်က proper because of preparing အချောင်ရုံ arcan prism media ကနေထောင်းလောင်းနေတဲ့တတန်းအစီစိုက်တီကို facebook page အပေါ် website youtube telegram channel နဲ့ google podcast တို့မှာလေးဝါရောင်းနှထောင်းနိုင်ပြီးခဲ android phone တွေအတော့ arcan prism media application ကိုလေ google play store မှာ download လုပ်ပါနာဝါရောင်းနှထောင်းနိုင်ပါရင် arcan prism media မိဖညီကောင်မောင်နှမအပေါ်တော့ချမ်းမာရောင်းနဲ့စိတ်ပုံလေးအရှံရိကေလိုင်းကလုံးနေနေကြတာရဲအခါခဲအကျဲတီတီကိုဒူဒူရွန်ဆိုင်ကြော်ဖက်နိုင်ပါနော်ရခိုင်တမျိုးသားလုံးမြန်လာနေရဲအာရာခနိုင်ငံတော်ဂရီကိုအယောင်ဆောင်ပိုင်ဆံနေခဲ့ပါစီကောင်ကျွန်တော်တို့အာရဂရပရင်ဆက်မီဒီယာညီကောင်မောင်နှမတို့ကစူတော်မိတ်တာပို့သားပေးလိုက်ပါရင်နောက်ထပ်အားပေးခဲ့တဲ့အတော်လဲကျေးဇူးအများကြီးတောင်းပါရင်